ြန်ချရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနဥတ္တရခရိုင်ရုံအနေနဲ့ပြည်သူများအသိပညာဗဟုသုတရရှိစေရန်ရည်ရွယ်၍အွန်လိုင်းမှတဆင့်အသိပညာပေးအစီအစဉ်များကိုရိုက်ကူးထုတ်လွှင့်တင်ဆက်ပေးလျက်ရှိရာယနေ့မှဆိုရင်တော့နေပြည်တော်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါ်အေးပပဖြိုးရဲ့ပံ့ပိုးကူညီမှုနဲ့စုပေါင်းကာကွယ်မီကိုမြွေငွေအန်တရဲ့အသိပညာပေးတော်ရှိုးကိုရိုက်ကူးခဲ့တာပဲဖြစ်ပါရဲ့ရှင်။အဆိုပါတော်ရှိုးအစီအစဉ်တွင်ဥတ္တရခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဒေါ်မြဆန်းရည်နှင့်ဒုတိယဦးစီးမှုဒေါ်အေးပပဖြိုးတို့ကစုပေါင်းကာကွယ်မီကိုမြွေငွေအန်တရဲ့အသိပညာပေးအကြောင်းအရာများကိုယခုလိုဆွေးနွေးခဲ့ကြပါရဲ့ရှင်။မီကိုမြွေငွေညဉ့်ညံ့မှုအကြောင်းကိုအချင်းချုပ်ကလေးတည်ပြသည်ရှင်ဟုတ်ကဲ့ပါရှင်ဒီညီမတို့မီကိုမြွေငွေဆိုတာပေါ့နော်ဒီလေလူထဲမှာရှိတဲ့ဖုံမှုန့်တွေရေငွေတွေနဲ့အလွန်သိငယ်တဲ့အမုံအမွားတွေအခြားတန်းငွေတွေရောနှောပါဝင်နေတဲ့ဖြစ်စဉ်တခုပဲဖြစ်ပါတယ်ပေါ့နော်ဒီမီကိုမြွေငွေရဲ့သဘောတဘာဝအရာတော့နည်းနည်းလေးပဲရှိမယ်ဆိုရှင်တော့မတိတာဘူးပေါ့နော်ဒါပေမဲ့ပမာဏတွေကတဖြည်းဖြည်းများပြားလာမယ်ဆိုလို့ရှိရင်နေရာတစ်နေရာကနေတစ်နေရာပြီးသွားလို့ရှိရင်တနိုင်ငံကနေတနိုင်ငံအဲ့လိုအလွယ်တကူရွေလျားပြန့်နှံ့ပြီးတော့နောက်ဆုံးဆိုလို့ရှိရင်လေတုညဉ့်ညံ့မှုဒီကိုဖြစ်ပေါ်စေနိုင်တယ်ပေါ့နော်အဲ့လိုမျိုးလေတုညဉ့်ညံ့မှုဖြစ်ပေါ်လာပြီဆိုလို့ရှိရင်တော့ကျမတို့လူသားတွေအပါအဝင်အပင်တွေတိရိစ္ဆာန်တွေကိုလည်းများစွာထိခိုက်စေပါတယ်ရှင်ဟုတ်ကဲ့ပါနောက်တစ်ချက်အနေနဲ့ပါနော်အဲ့ဒီလိုမိဖို့မျိုးဝင်ညဉ့်ညံ့မှုတွေဖြစ်ပေါ်စေတဲ့ပါနော်အဓိကအကြောင်းရင်းတွေကဘာတွေဖြစ်နိုင်လဲဆိုတာလေးကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီလိုမျိုးတဘာဝလေးရောက်ဖြစ်ပေါ်လာတဲ့တော်မိလောင်ကျွမ်းခြင်းတွေပြီးရင်မီးလောင်ပောက်ကွဲခြင်းတွေမှာထွက်ရှိလာတဲ့အခိုးအမွေအများစွာပါနော်ပြီးသွားလို့ရှိရင်ဒီစိုက်ရုံအလုံးယုံနေမော်တော်ယာဉ်တွေဒီဇယ်တက်စီအင်ဂျင်တွေကနေထွက်ရှိလာတဲ့အခိုးအမွေတွေရှိမယ်ဒီအမိုက်ပုံအကြီးကြီးတွေမီးလောင်ကျွမ်းခြင်းကနေပြီးတော့ထွက်ရှိလာတဲ့စွန့်ပစ်အမိုက်ကိုမီးရှို့လိုက်တဲ့အတွက်ထွက်ရှိလာတဲ့အခိုးအမွေတွေရှိမယ်ပြီးသွားလို့ရှိရင်ဒီတောင်ရွှေပြောင်းတောင်ရဆိုင်စိုက်ပျိုးခြင်းအတွက်တော့ခုံမီးရှို့ခြင်းနေရှိမယ်ဒီရိုးပြက်တွေကောက်ရိုးမီးတွေကိုမီးရှို့ခြင်းမှာထွက်ပေါ်လာတဲ့အခိုးအမွေတွေလည်းရှိမယ်ဒီတောင်ရအနေနဲ့ဆိုလို့ရှိရင်ဒီရွက်နှုတ်လေးတွေထွက်ဆွေဖို့အတွက်မီးရှို့ခြင်းနေရှိမယ်မျောစာပြည့်စေဖို့အတွက်စပတ်ခွန်တွေကိုမီးရှို့ခြင်းတို့ကအဲ့ဒါတွေကနေထွက်ရှိလာတဲ့အခိုးအမွေတွေကတော့ဒီမီးခိုးမျိုးမျိုးကိုဖြစ်ပေါ်စေတဲ့အဓိကအကြောင်းရင်းတွေပဲဖြစ်ပါတယ်ရှင်ယခုတော့ရှိုးအပြည့်စုံကိုဥတ္တရခရိုင်ရုံရဲ့တာယာလပတို့ဥတ္တရ Facebook Page တွင်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ကြောင်းသိရှိရပါတယ်ရှင်ဒီသတင်းကိုပြန်ချရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနဥတ္တရခရိုင်ရုံမှပေးပို့ထားတာပဲဖြစ်ပါရဲ့ရှင်